အာမင်ဟာလေလုယာကိုပညာမှာရှိတဲ့သူလက်ဆွဲနှုတ်ဆရာမင်္ဂလာရှိတော်သူဖြစ်တယ်။တရားမင်္ဂလာရှိတော်သူဖြစ်တယ်ဘုရားလက်ဆွဲနှုတ်ကြအာမင် Alright ။နေဖြာသိကိုလွတ်လပ်စွာနဲ့ဖြာသိကိုဒုက္ခချင်းပွန်ကြရအောင်ကျွန်တော်နှလုံးသားထဲမှာချင်းအောင်တဲ့အရာတွေကျွန်တော်တို့ဘူပန်တဲ့အရာတွေဒီနေ့ဖယ်ရှားကြအောင်။ဝမ်းမြောက်ဝမ်းသာစွာနဲ့ဖြာစီကိုချင်းပွန်ရအောင်အာမင်။ဟာလေလုယာဘုန်းတော်မြင့်ရှင်ဆိုရင်ချင်းလက်ဖျားတဲ့ကိုချင်းပွန်ကြအောင်နော်ဆလမဘုရားရှင်ကိုကျွန်တော်ထမ်းမှရကိုးကွယ်ကြရအောင်ကျွန်တော်မျက်စိတွေအားလုံးမိလက်ကျွန်တော်နှလုံးသားတွေကျွန်တော်ရဲ့အာရုံတွေကျွန်တော်ရဲ့အတွေ့အကြုံအတ္တပံပြန်လဲပြီးမှဘုရားသခင်ရှိတဲ့နဲ့တုံ့ဝန်ချင်းကြကြရအောင်ဒီနေ့ဘုရားရှင်ကကျွန်တော်နှလုံးသားကိုကြည့်တဲ့ဘုရားရှင်ဖြစ်ပါလေဒီဘုရားရှင်ကိုကျွန်တော်ကိုးကွယ်တဲ့အခါမှာနှလုံးသားအကျွေးမင်းနဲ့ဝိညာဉ်နဲ့ကိုးကွယ်ပူရန်တွေ့မထမ်းမှအရှိချီပါလေဆလမတန်ရှင်တော်ဝိညာဉ်တော်ဘုရားကိုဖိတ်ခေါ်နေကိုးကွယ်ကြရအောင်Dream.
shout me shout me me စင်စာရွတ်ချွေးမှုကြောင့်
င်ကျွန်တော်တို့ကိုအနိုင်မဲ့တဲ့ချစ်တဲ့ဘုရားသခင်ဟာယနေ့ချိန်ချစ်ကျွန်တော်တို့စင်မအစီမြတ်တို့ရှိတဲ့ဘုရားရှင်ဖြစ်ပါတယ်။ကျွန်တော်ပြစ်တွေတစ်ခါတည်းလဲလဲပြစ်တွေပြစ်မှားမိတော့လဲကျွန်တော်တို့အပြစ်တွေကိုအစီမြဲခွင့်လွှတ်တဲ့ဘုရားရှင်ဖြစ်ပါတယ်။Be my God.
တန်ရှင်ပါလေကိုရရှင်ဖပါယာယနေ့ကိုရရှင်ကြီးမြတ်တဲ့အကြောင်းကိုယနေ့သားသမီးတို့ဒီစုံလဲကိုရောကိုကိုွယ်ကြပါအနေဖာဖျားကိုရရှင်ချစ်ချင်းမြတ်တာကြီးမလွန်လာပါရင်ကျွန်တော်တို့အပြစ်တွေကိုစီကြောလက်ကျွန်တော်တို့ကိုပြေတော်မှီနိုင်တဲ့ကိုရရှင်ချစ်ချင်းမြတ်တာတရားအတွက်ယေရှုတော်ယူတဲ့ချီးမွန်ပါ၏ကိုရောဖာဖျားဘုန်းကြီးပါစေတန်ရှင်ပါ၏တန်ရှင်ပါ၏ဒီနေ့ကိုရရှင်ဖာဖျားတာတမီးတို့ချီးမွန်တဲ့ကိုကိုယ်တန်များကိုနာရောက်တော်မူပါကြံရှိတဲ့အချိန်နာအလုံးစုံတို့ကိုလည်းတန်ရှင်တော်ပဲဆက်လက်မှလမ်းပြပို့ဆောင်ပေးသနာတော်မူပါယေရှုနာမကိုပြုလက်ဆုတောင်းဆက်ကနာမရမြတ်တော်ရှင်ဖာဖျားတခင်ရောက်ဆောင်ဖျားရှင်ကောင်းကြီးပေးပါစေ